မော်တော်ကားအသွင်းပိုင်းလေသာကွန်ဒက်ဘုံနဲ့ CRN ကိုပြုပြင်အကြောင်းပြောင်းကာကွယ်စိမ့်သိမ့်တာတွေကို ISO 9001လက်မှတ်ရနိုင်ငံတကာအသိမီနည်းပညာတွေနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကို Gala Glow International မြန်မာ Service Center ကပေးနေပါပြီ ဧတွေရေမောပျော်ရွှင်ဖို့လူရွှင်တော်အဖြစ်နဲ့တမျိုးဟာတတိယဆောင်အဖြစ်နဲ့တဖုံအမှုပညာတွေကိုတင်ဆက်ခဲ့တဲ့လူရွှင်တော်ရှက်တဲ့တယောက်တော့လောကကြီးထဲမှာကျွေလွင့်ခဲ့တဲ့ကျယ်ပွင့်တပွင့်ဖြစ်ခဲ့ရပါပြီကျွေလွင့်သွားခဲ့တဲ့ရှက်တဲ့အတွက်ကြံရစ်သူအတိကျွမ်းတွေနဲ့မိသားစုဝင်တွေဟာယူကျိုးမရအောင်ဝမ်းနဲ့ပူဆွေးနေကြပါတယ်အသက်18နှစ်အရွယ်ကလေးကလူရွှင်တော်အဖြစ်အမှုပညာလောကရဲကိုဝင်ခဲ့တဲ့ကိုလင်းခန့်ရခေါ်ရှက်တဲ့ဟာအစာအိမ်သွေးကြောပေါက်ပြီးမေလ21ရက်နေ့ည9နာရီမှာလောကကြီးကိုစွန့်ခွာသွားခဲ့တာပါရှက်တဲ့ကိုအမှုပညာတွေအချင်းချင်းရောပရိသတ်တွေရောအားလုံးကချစ်ကြတယ်လို့ဆိုလာသူကလူရွှင်တော်ငင်းကြမှာလူချစ်လူခင်ပေါင်းများတဲ့ရှက်တဲ့ကိုဆုံးရှုံးခဲ့ရလို့နာကျင်နေသူတွေရဲ့ရင်တွင်းစကားတွေကတော့အနုပညာလောကထဲမှာအရန်ချစ်ဖို့ကောင်းတဲ့ညီတိတယောက်ပေါ့နော်ပေးတကလည်းချစ်တယ်အနုပညာတဲ့အချင်းချင်းလည်းအားလုံးကချစ်တယ်တကယ်လက်စိတ်တော်ရကောင်းတဲ့ညီတိတယောက်ဆုံးရှုံးသွားတယ်အရန်ကြည်ပွဲပါဒီရင်ထဲမှာရှိတဲ့အနုပညာတွေနဲ့ဒီလိုကြော်ပြခဲ့တယ်အားလုံးပေါ်မှာလည်းစိတ်ကောင်းစီရင်တာကောင်းရှိရှာဆရာသမားမနဲ့တည်တတ်တယ်တန်ခရင်ပေါင်းချင်းနေတဲ့နော်တာခန့်နဲ့ဒီလိုလူငယ်လေးတယောက်အစော်ကြီးကြည်သွားတယ်ဒီနေ့မှာသူကြက်တော့ရင်ခံစားအောင်ပါဆရာပါဆရာဟုတ်ခလာလေးပါဆရာပါဆရာပါလေးပါလေးမေးဆက်တယ်ဒါအဲ့ဒါဆက်နေအခုလန်ဒန်ကပုံစံတဲ့ဖေးတဲ့ချက်တဲ့အသေးသားပြည့်တယ်ဆိုတော့မှဖေးရဗမာတော်လို့ဆိုတော့ရန်ကုန်ဆေးရုံအရေးပေါ်မှာဆိုတော့ကဘာသွားတယ်ဆေးရုံတော့မရောက်သေးဘူးရောက်ခါနေနေမှလန်ဒန်ကပုံစံတဲ့ဖေးတဲ့ချက်တဲ့ဆုံးသွားပြီဇက်လည်းမပြီးလိုက်ဘူးသားဇက်မပြီးလိုက်ဘူးသားအရာချစ်ပါလေသူတာဝန်စရဲရှိအဖေကိုအဖေရင်းတယောက်တို့ပဲပေါ့သူကအဖေကိုဘယ်လိုဘာပဲဖြစ်ဖြစ်အဖေကြမ်းမှယူသူကသူဆိုင်ရရမယ်ဒါဖလားမလားထားနေတာတဲ့အဖေကကယူဆိုင်ပါတဲ့ဖေကြမ်းမှရကောင်းတာမဟုတ်ဘူးပါညာပြောတာပါသားအခုတော့အသက်တော့မမီတော့ဘူးအဖေလူရွှင်တော်ရှက်တဲ့ဟာမွေးချင်း9ယောက်ထဲမှာအငယ်ဆုံးဖြစ်ပြီးသားနှစ်ယောက်နဲ့သမီးတစ်ယောက်ရှိပါတယ်။ရှက်တဲ့ရဲ့နောက်ဆုံးခရီးကိုတော့ရုပ်ရှင်နဲ့ဗီဒီယိုလောကသားတွေလူရှင်တော်အတိုင်းဝိုင်းနဲ့ပရိသတ်တွေကလိုက်ပါပို့ဆောင်ခဲ့ကြပါတယ်။